ကတော့ဒီလို confidence ရှိတဲ့အမေကြောင့်ပဲပြောရမှာပေါ့နော်အမေကငယ်တဲ့တောင်းတင်ဆုံးမကလေးကဘယ်လိုနေဘယ်လိုထိုင်လူမှုဆက်ဆံရေးဘယ်လိုရှိရမလဲဆိုတော့ခြေဆုံးကောင်းဆုံးသူချထားတဲ့ပုံစံကွက်ထဲမှာပဲနေခဲ့တဲ့အခါကျတော့တဲအနေနဲ့ကအလုပ်တစ်ခုလုပ်လို့ရှင်သူကတဲအမေကတဲရဲ့ပတ်လည်မှာရှိနေတဲ့အတွက်တဲနောက်လည်းမကြောက်ဘေးလည်းမကြောက်ရှေ့လည်းမကြောက်အဲ့တော့တဲမှာဘာမှပူစရာမရှိအလုပ်တစ်ခုပဲ focus လုပ်လို့ရတဲ့အခါကျတော့အပူပင်မရှိတဲ့အတွက်အလုပ်ကိုကောင်းကောင်းအာရုံစိုက်နေလို့တဲမြင်တယ်ဟုတ်အဲ့တော့တဲကအဲ့ဒါနဲ့ပတ်သက်ပြီးပူစရာမရှိအလုပ်ပေါ်မှာ confidence ရှိရှိလုပ်နိုင်တယ်ပူပန်စရာလည်းမရှိတွေးတောစရာလည်းမရှိအမေကပဲအားလုံးပြည့်ရှင်သွားဟုတ်စူးစားနေပါတယ်စူးစားနေပါတယ်ဆိုတော့ကားကြီးတွေရိုက်ထားတော့အများကြီးပဲအာဒါပေမဲ့ကိုနဲ့အချိန်ကျလာပြီတကယ်ကိုရသိရထိုက်တဲ့အချိန်လူကြီးရဲ့မျက်လုံးထဲမှာနေရရလာခဲ့ပြီဆိုရင်တော့လေရမှာပေါ့နော်အခုချိန်ကတော့တဲရစူးစားနေတဲ့ကာလတဲဒီအခုချိန်ဒီကိုကိုဟိုညစ်ကြပြီလုံနေသူလို့မမြင်ပါဘူးဒါတဲအစ်တတယောက်ပဲရှိနေတယ်လို့ခံစားရဘာလို့လဲဆိုတော့လူကြီးရဲ့မျက်လုံးထဲမှာတဲနေရတနေရမရသေးဘူးဆိုတော့အဲ့လူကြီးရဲ့မျက်လုံးထဲမှာရောရင်မထဲမှာရောနေရတနေရရဖို့အတွက်တဲအခုစူးစားနေဟုတ်တဲရဲ့ဟိုအရေးကြီးရဲ့ကိစ္စတခုမိသားစုပဲဖြစ်ဖြစ်ပြဿနာတခုခုရှိရလို့ဒီလိုကိုရေးကိုတာလေးပဲဖြစ်ဖြစ်ရှိလာတဲ့ခါကျတော့ရှင်တဲ့အရင်ဆုံးပြောပြတာတဲ့ရဲ့ဝီလက်တွေကိုရင်ပြောပြပြတယ်။ဆိုတော့ဖုန်းနဲ့တော့၎င်းကိုရင်သွားတွေ့ရတော့၎င်းသူတို့လာတွေ့ရတော့၎င်းတဲ့အမြဲပြောတယ်။ဘာလို့ဆိုတော့တဲအနေနဲ့သူတို့လိုအပ်တယ်။တဲကိုသူတို့အားပေးလို့လေတဲ့တဲ့ပြဿနာတွေရှိနေလို့တဲလည်းနေရာတနေရာရောက်လာပြီးတော့ confidence ရှိရဆိုတော့ကတဲကိုချစ်တဲ့သူတွေမရှိရင်တဲလည်း confidence ရှိမှာမဟုတ်ခုနကပြောလို့အကောင့်နဲ့အဆိုးကအမြဲရှိရဆိုတော့အကောင့်ကြီးပဲအဆိုးကြီးပဲရှိနေလဲဆင်မပြေဆိုအကောင့်နဲ့အဆိုးရှိနေတော့တဲလည်းတချို့ဟာလေးတို့တို့ကြောင့်လည်း confidence ရှိပြီးတော့အားရှိတာလေးလည်းအများကြီးရှိဆိုတဲတို့လိုအပ်တဲ့ခါကျတော့ပြောပြတဲ့အတိုင်းပဲနေဆိုတော့တို့အနေနဲ့စိတ်ဆိုးရလဲရှိနေရှိဒါပေမဲ့တဲရဲ့ပြဿနာတွေကတဲအတိုင်းမှာပဲတို့ကတဲထထောင်ခြေသေးတယ်ခါလေးကြလို့ရှိရင်ကိုကတော့တိတ်မခြေပါနဲ့တို့တားယူရတဲ့အစီအလေးပါရှိတယ်အဲတို့တွေကအရင်ချစ်ဖို့ကောင်းပါတယ်တဲကိုတဲရဲ့ personal နဲ့ပတ်သက်ပြီးဝင်ရောက်ဆွဖက်ခြင်းနဲ့တခုမှမရှိသလိုတဲကိုတို့အပြည့်ဝနားလဲတဲရဲ့ကိုဘွားတွေပဲတို့ကဘာလို့ဆိုတဲရင်ဘတ်ထဲကအရာတွေတို့လိုက်ပြီးတော့ခံစားပေးနိုင်တယ်ဆိုတော့အင်မတန်စိတ်ထားလေးရမုံမြတ်တယ်လို့တဲကတော့ယူဆတယ်